ကဲ့ကျွန်တော်အခု unboxing လုပ်ပြီးတော့မှာတော့ Ruijie ကထွက်တဲ့ AP820L ဘာရှင်တူလေးဖြစ်ပါတယ်ကဲစားပေါက်တော့မယ်နော်ဒါတော့မင်းကြီးကောက်တယ်ဒါ Ruijie တစ်ပိုက်လေးပဲဖြစ်ပါတယ် AP820L လေးဖြစ်ပါတယ်ကွန်ဆိုးတစ်ပေါက်နဲ့တကာပိုက်လမ်းပေါက်တစ်ပေါက်ပါဝင်မှာဖြစ်ပါတယ်Ruijieရဲ့ AP820 လေးရဆိုလို့ရှိရင် Wi-Fi 6 နဲ့ထွက်ရှိလာတာဖြစ်ပါတယ်ယခုလက်ရှိသုံးနေတဲ့ Wi-Fi 5 ထက် 65% ပိုမိုမြန်ဆန်လာမှာဖြစ်ပါတယ်ဒါအပြင် IoT device တွေနဲ့ချိတ်ဆက်ရမှာပိုမိုမြန်ဆန်လာမှာဖြစ်ပါတယ်ဟုတ်ကဲ့အရင်သုံးခဲ့တဲ့ 802.11 AC နေရာမှာကျွန်တော်တို့ Wi-Fi 6 ကဆိုလို့ရှိရင် 802.11H ဖြစ်သွားမှာဖြစ်ပါတယ် AP820 version 2 ကဆိုလို့ရှိရင်Juraနဲ့ထွက်ရှိလာဖြစ်ပါတယ်5 GHz plus 5 GHz AB မှုကိုကျွန်တော် Jura ချိန်တဲ့အခါမှာ 1.2 GB per second အမြန်နှုန်းရရှိမှာဖြစ်ပြီးတော့ကျွန်တော်တို့က 2.4 GHz plus 5 GHz မှုကိုအသုံးပြုတဲ့အခါမှာ 2.4 GHz နဲ့ချိတ်ဆက်ထားတဲ့ device တွေကအမြန်နှုန်း 0.574 GB per second အမြန်နှုန်းရရှိမှာဖြစ်ပါတယ် device အနေနဲ့အခုရေ1000ကျော်အထိကိုချိတ်ဆက်နိုင်မှာဖြစ်ပြီးတော့ SSID အနေနဲ့32ခုအထိအသုံးပြုနိုင်မှာဖြစ်ပါတယ်။ Ruijie ကိုမှာကျွန်တော်ထူးခြားတဲ့ချက်ရှိပါတယ်။အဲ့ဒါတော့ကျွန်တော်တို့ Ruijie တစ်ပိုက်တိုင်းမှာ Lifetime Cloud Server ပါဝင်တာဖြစ်ပါတယ်။ Ruijie တစ်ပိုက်ကိုကျွန်တော်တို့ internet မိတဲ့နေရာမှာပဲနေရာမှာပဲချိတ်ဆက်ထားရင်ပဲဖြစ်ဖြစ်ကျွန်တော်တို့ device တွေကိုစောင့်ကြည့်တာပဲဖြစ်ဖြစ် configure လုပ်ချင်တာပဲဖြစ်ဖြစ်ကျွန်တော်တို့ internet မိရဲ့ဘယ်နေရာမှာဖြစ်ဖြစ်လမ်းပြီးတော့ဝင်ရောက်နိုင်မှာဖြစ်ပါတယ်ကျွန်တော်အရင်အသုံးပြုရကျွန်တော် Ubiquiti တို့ဆိုလို့ရှိရင်ကျွန်တော်တို့ဒီ cloud server သုံးဖို့ cloud management လုပ်မယ်ဆိုလို့ရှိရင် cloud key အနေနဲ့ထည့်ဝယ်ပြီးအသုံးပြုရမှာဖြစ်ပြီးဒီ Ruijie device တွေအကုန်လုံးကတော့ Lifetime cloud server ပါဝင်မှာဖြစ်ပါတယ်เนาะဒီ Ruijie device တွေကိုလိုချင်နေဆိုရင် Ruijie ညမှာနဲ့ကျွန်တော်တို့ Cherry Mobile CCTV ကpartner ဖြစ်တဲ့အတွက်ကျွန်တော် Cherry Mobile CCTV မှာဆက်သွယ်ဝယ်ယူမြင်မြင်နိုင်ပါတယ်ခင်ဗျာဒါအပြင် Ubiquiti လိုချင်နေမှဖြစ်ဖြစ် Macrotic လိုချင်နေမှဖြစ်ဖြစ်အသက်တာအလုံးစည်းနှုန်းနဲ့ရရှိနိုင်ပါတယ်